ကမ္ဘောဇပိုင်ရှင်ရဲ့သမီးကရေခဲတောင်မှာမင်္ဂလာမဆောင်ပဲတိန်ကိုတောင်လူဒန်းခဲ့ပါတယ်။မြန်မာနိုင်ငံကခရိုနီတွေနမဲကြီးမင်းသမီးတွေမင်္ဂလာပွဲကြီးတွေကိုမွေးကုန်ကြေးကြခံပြီးအပြိုင်ဆိုင်လုပ်နေတော့မှာကမ္ဘောဇဘန်ပိုင်ရှင်ရဲ့သမီးတွေကသမီးလည်းဖြစ်တဲ့နန်းခန်နှောင်းကတော့အားလုံးအံ့ဩတင့်သွားမဲ့မင်္ဂလာပွဲတစ်ခုကိုကျင်းပခဲ့ပါတယ်။ဒီမှာကမင်္ဂလာဦးစွန်းကျွေးအလှူအနေနဲ့တိန်ကိုတောင်လူဒန်းခဲ့တာဖြစ်ပေမဲ့ဒီမှာရဲ့မင်္ဂလာပွဲနဲ့ပတ်သက်ပြီးလူမှုကွန်ရက်ပေါ်မှာတော့ဝေဖန်တန်တွေပွက်လို့ရိုက်နေခဲ့ပါတယ်။ဒီမှာတော့ပရိသတ်ကြီးတို့ကိုရေခဲတောင်မှာမင်္ဂလာမဆောင်ပဲတိန်ကိုတောင်လှူဒန်းခဲ့တဲ့ကမ္ဘောဇဘန်ပိုင်ရှင်ရဲ့သမီးအချောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။သူမကဘသူနဲ့မင်္ဂလာဆောင်ခဲ့တာလဲ။တိန်ကိုတောင်ကိုရောဘယ်နေရာတွေမှာလှူဒန်းခဲ့တာလဲ။သူမရဲ့မင်္ဂလာပွဲနဲ့ပတ်သက်ပြီးဘလို့ဝေဖန်တန်တွေလူမှုကွန်ရက်ပေါ်မှာပွက်လောရိုက်နေခဲ့တာလဲဆိုတာကိုတော့ဗီဒီယိုလေးထဲမှာအတူတူကြည့်လိုက်ရအောင်ပါပရိသတ်ကြီးတို့ရေ။မြန်မာနိုင်ငံရဲ့အချမ်းသာဆုံးနံပါတ်1သတင်းကြီးဖြစ်တဲ့ကမ္ဘောဇလုပ်ငန်းစုရဲ့နိုင်ငံကဦးအောင်ကိုဝင်းရဲ့သမီးနန်းခမ်းနှောင်းနဲ့နယ်ဇာလန်နိုင်ငံကMr. We Miss နဲ့ Mrs. We Miss Cleanan Trader ရဲ့တားဖြစ်သူ Arno We Miss တို့ရဲ့မင်္ဂလာပွဲကတော့အောင်မြင်စွာကျင်းပပြီးစီးသွားခဲ့ပြီဖြစ်ပါတယ်။ဒီမှာတော့ဇနီးမောင်နှံကတော့ခန္ဓာကြီးကျယ်ပြီးမွေကုံကြီးကျများတဲ့မင်္ဂလာပွဲကျင်းပမယ်အစားအဲ့ဒီအတွက်အကုန်ကြစိတ်တွေကိုလှူဒန်းဖို့ပဲဆန္ဒရှိခဲ့တာကြောင့်ဒီလိုမျိုးတိန်ကိုတောင်းလှူဒန်းခဲ့တာဖြစ်တယ်လို့သိရပါတယ်။ဒီမှာတော့ရဲ့မင်္ဂလာပွဲကို Governor Resident မှာကျင်းပခဲ့တာဖြစ်ပြီးခင်မင်ရင်းနှီးသူတချို့နဲ့ရန်ကုန်မြို့ကဒေသကြီးတဲ့တွေအကုန်တက်ရောက်ခဲ့တယ်လို့သိရပါတယ်။ကမ္ဘောဇဦးအောင်ကိုဝင်းမှာသမီး၃ယောက်ရှိပြီးနန်းခမ်းနှောင်းကတော့သမီးအလတ်ဖြစ်ပါတယ်။သူမကလက်ရှိမှာကမ္ဘောဇဘဏ်ရဲ့ဒုတိယအမှုဆောင်အရာရှိချုပ်အဖြစ်တာဝန်ယူထားသူဖြစ်ပြီး KBZ Holding တည်ထောင်သူနဲ့ CEO အဖြစ်တာဝန်ထမ်းဆောင်နေသူတူဖြစ်ပါတယ်။သူမတို့ဇနီးမောင်နှံကမင်္ဂလာပွဲအကြီးကြီးကျင်းပမယ့်အစားသိန်းကိုတောင်တိတိကိုရန်ကုန်မန္တလေးတောင်ကြီးနဲ့တန်လင်းကလိုအပ်နေတဲ့ဆေးရုံဆေးကန်ကျောင်းအသင်းအဖွဲ့စတဲ့နေရာတွေကိုပဲမင်္ဂလာဦးစွန်ကျွေးအလှူအနေနဲ့လှူဒန်းခဲ့တာဖြစ်ပါတယ်။အဲ့ဒီအလုံးမွေသိန်းကိုတောင်းကိုဗုဒ္ဓတက္ကသိုလ်တန်ခါစေယုံဘိုးဘွားရိတ်တာမြဲမြင်ကြောင်းဘုန်းတော်ကြီးတင်စာတင်ကြောင်းစားတဲ့နေရာတွေအပါအဝင်နေရာ18နေရာကိုခွဲဝေပြီးတော့လှူဒန်းခဲ့တာပဲဖြစ်ပါတယ်။သူမတို့ဇနီးမောင်နှံရဲ့သိန်းကိုတောင်းလှူဒန်းခဲ့တဲ့မင်္ဂလာဦးအလှူနဲ့ပတ်သက်ပြီးဝမ်တာတာတို့ခေါ်နေကြသူတွေရှိသလိုလူမှုကွန်ရက်ပေါ်မှာဝေဖန်ပြစ်တင်နေကြသူတွေလည်းအများကြီးရှိနေပါတယ်။ကမောစဘန်မှာမွေပြန်ထုတ်သူအနေနဲ့တပတ်ကိုလူပုတ်ကိုဆိုရင်10သိန်းတို့ကုမ္ပဏီဆိုရင်သိန်း100တို့ဆိုပြီးကန့်သက်ထားပေမဲ့ဒီလိုမျိုးသိန်း900ကိုလှူဒန်းခဲ့တာကြောင့်မကြည်မနဲ့ဝေဖန်ပြောဆိုနေကြတာတွေလည်းရှိပါတယ်။ဒါတွေမကသေးပါဘူးမြန်မာနိုင်ငံကအချမ်းသာဆုံးတရေကြီးရဲ့သမီးဖြစ်ပြီးနိုင်ငံခြားသားနဲ့ယူခဲ့တဲ့အတွက်လည်းနန်းခမ်းနှောင်းကိုပြစ်တင်ပြောဆိုမှုတွေကလည်းရှိနေပါသေးတယ်။နိုင်ငံခြားသားနဲ့ယူရင်အမျိုးဘာသာသာသနာကိုဖျက်တယ်ဆိုပြီးပြောနေတဲ့အဖွဲ့တွေကလည်းဒီတစ်ချိန်မှာတော့သိန်း900လှူထားလို့လားဒါမှမဟုတ်မပြောရလို့လားဆိုပြီးလူမှုကွန်ရက်မှာဝေဖန်နေကြတာတွေလည်းရှိပါတယ်။ဒီလိုမျိုးအပြစ်တင်နေကြသူတွေရှိသလိုတချို့ကြတော့လေဘုံကြီးเจ้าနေလူမှာကုသိုလ်ရတာမဟုတ်ဘဲလက်ရှိတိုင်းပြည်အခြေအနေရပိုလိုအပ်နေတဲ့စစ်ဘေးရှောင်ဒေသကလူတွေကိုလှူတာပိုအကျိုးရှိတယ်ဆိုပြီးထောက်ပြနေသူတွေကလည်းလူမှုကွန်ရက်ပေါ်မှာရှိနေပါသေးတယ်။တချို့ကြတော့လေအဲ့ဒီလှူတဲ့ပတ်စံတွေမှာပြည်သူတွေရဲ့အပိတ်ခံထားရတဲ့ကေဘေးအကောက်တွေကပတ်စံတွေပါနိုင်တယ်လို့ပြောနေကြတာလည်းရှိပါတယ်။အခုတင်ဆက်ပေးခဲ့တာကတော့ရေခဲတောင်မှာမင်္ဂလာမဆောင်ပဲတိန်ကိုတောင်လှူဒန်းခဲ့တဲ့ကမ္ဘောဇဘန်ပိုင်ရှင်ရဲ့သမီးအကြောင်းပဲဖြစ်ပါတယ်။ပြည်သက်ကြီးတို့ရောသူမရဲ့တင်းကိုတောင်းတိတိလှူဒန်းခဲ့တဲ့မင်္ဂလာဦးလှူနယ်ပတ်သက်ပြီးဘယ်လိုထင်မြင်ကြပါသလဲခင်ဗျာပြည်သက်ကြီးတို့ရဲ့အမြင်ကို comment မှာမျှဝေပေးခဲ့ကြပါဦးဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ရှိပါတယ်ခင်ဗျာ